Education Channel. Education Channel. တင်းနှံစီစဉ်ပေးသူများတင်ကြားပေးသူများတင်ယူသူများတို့ပန်ကြားချက်လေဝင်လေထွက်ကောင်းတဲ့နေရာမှာတင်ကြားတင်ယူနိုင်ရည်တူးနဲ့တူးခခွာခွာ၆ပေအကွာနေရာယူရည်နှာခေါင်းစီမတ်ကိုစနစ်တကျတတ်ရည်နှာခြေချောင်းဆိုးရင်တံတောင်ကွေးဖြစ်ကာရည်ဆက်ပြာနဲ့ရည်သို့မဟုတ်လက်တန့်ဆေးရည်သုံးပြီး လက်ကိုစနစ်တကျတန့်စင်နိုင်ရည်တွေကိုစီစဉ်ဆောင်ရွက်လိုက်နာပေးနိုင်ပါရန်ပန်ကြားအပ်ပါတယ်။ဖတ်စာအုပ်နဲ့ဆရာလန်းညွန်စရာရီရယူလိုပါကကျောင်းပြင်ပနဲ့တသက်တာပညာရေးဦးစီးဌာနရုံးအမှတ်50နှင့်အုတ်တရသီရီမြို့နယ်နေပြည်တော်တယ်လီဖုန်းအမှတ်3969 3630 www.dae.edu.mm တွင်လည်းရယူနိုင်ပါတယ်။လေ့လာသင်ယူနိုင်ဖို့အတွက်ပုံနှိပ်စာအုပ်၊ဒီဂျင်ငန်းစာအုပ်၊ခဲတံခဲပြက်များအစဉ်အသင့်ပြင်ဆင်ထားကြပါရန်ပန်ကြားအပ်ပါတယ်ရှင်။ Yeme suka wa podre ujiye. Wa ta sanata, wa ta sanata. Wa gunelo kulie donga, ta kodya doya. Ye apa tuwe pinya, ye be du lila. Lila wanya? Chano wano, chao miyo bane, tata pinya yi uzi chana wa, uzo zane kipane. Bikini, chika sata miyo yi yonga ye, sati na miya hu, ခြေကံမြမစာအခန်းလေးကိုဆက်လက်ပြန်ကြပြီးမှာဖြစ်ပါတယ်။စာသင်သားတို့ဒီမှာရှိပြီးသားဖြစ်တဲ့ခြေကံမြမစာအစာအုပ်အစိမ်းကြောင့်လေးအခန်းလေးဒီဝိုက်ဘုတ်ပေါ်မှာလေးရေးပြထားပါတယ်။ဒီစာအုပ်မှာလေးစာသင်သားတို့ဒီမှာရှိတဲ့စာအုပ်ထဲမှာလေးမြင်ရမှာဖြစ်ပါတယ်။ပဟ ပါပါမယာယာလာဝတာဟာလာဒီအဆိုရဲဒီအခရာရဲ့နောက်ဆုံးသင်္ကန်းစာဖြစ်ပါလေဒီမှာမြင်ရတဲ့ဒီအခရာ73လုံးအဲ့ဒီ73လုံးထဲရမှာဒီလာဒီဆိုတဲ့ဒီအခရာအခုကိုခြံထားပြီးတော့ ဒီအခရာ72ကိုဆက်လက်ပြန်ပြပေးမှာဖြစ်ပါတယ်။ဒီလာကြီးဆိုတဲ့အခရာကတော့ခဏခြံထားခဲ့တာဖြစ်ပါတယ်။နောက်ပိုင်းကြလို့ရှိရင်ဆက်လက်ပြန်ပြပေးမှာဖြစ်ပါတယ်။ဘာဖြစ်လို့ခဏခြံထားခဲ့ရလဲဆိုတော့ဒီလာကြီးဆိုတဲ့အခရာကစာသင်သားတို့အတွက်အရေးအစွဲခက်ခဲတာရယ်နောက်ပြီးတော့ဒီဒီအခရာနဲ့ပတ်သက်ပြီးတော့ဒီအခန်းလေးမှာ ရေးထုံးနေမှာပါတာဟုတ်လို့ခဏခြံထားခဲ့တာတော့ပြင်ဆက်ခဲ့ပါတော့။ဟုတ်ပြီ။အဲ့တော့မှာဆိုဒီအခန်းလေးရဲ့ပဆိုတဲ့ဒီအခရာလေးကနေစတင်ပြပေးပါမယ်။ကဲဒီခဏလောက်ကြည့်ကြပါတော့။ဟုတ်ပြီ။ဒီဒီအခရာလေးကိုတော့ ပါလို့ထားရပါတယ်။ဒါတော့ဆိုကြည့်ပါဦး။ပါ။ဟုတ်ပြီ။ကဲ။နောက်ထပ်နှလုံးရေးပြအောင်မယ်နော်။ဒီစာကြည့်ထားကြအောင်။လူလေးကြီးလူလေးဆက်
ပါဟုတ်ပြီတော့ရေးဦးမယ်လူလေးရေးဘယ်ကလာပြီဒီလိုလေးဆက်ပါဟုတ်ပြီနော်အေးပါဆိုတာကိုတည်ရည်သွားပြီဘယ်လိုရေးသွားမလဲဆိုတာကိုလည်းမြေပြတာဖြစ်တဲ့အတွက်စာသင်တော်ရဲ့စာအုပ်ထဲမှာဒီမှာကျွန်တော်ရေးပြထားတဲ့အတိုင်းသုံးလုံးစီလိုက်ရေးလိုက်ကြပါဆိုရင်လည်းရေးတော့ပါပါပါရေးပြီလားနောက်တော့ဆက်တယ်မယ်နော်ပါပြီးရင်အဲ့ဒီမှာနောက်တော့ရေးပြပြီဒီစာကြည့်တော့ကြပါတုံးကဆွဲသွားတာနော်ဒီစလုံးလေးကိုတော့ဖလို့ဖတ်ရပါလေ။ကဲဆိုကြည့်ပါဦး။ဖ။အဲဟုတ်ပြီဆိုတတ်ပြီ။ကဲဘယ်လိုရေးရလဲဆိုတော့ရေးပြမယ်နော်။ဥစားကြည့်တာသိစားကြည့်တာ။ဒီလိုလေးဆွဲ။ဒီလိုလေးထပ်ဖတ်။နောက်တစ်ချက်ဆွဲ။ရေးရပါပြီ။ဒီတော့ဖတ်မိရတော့ကဲဒါဆိုလို့ရှိရင်ဒီမှာရေးပြထားတဲ့အတိုင်းပဲခုနစာသင်သားတို့ပသုံးလုံးရေးထားတဲ့အောက်မှာဒီကြီးပသုံးလုံးကိုလည်းဒီမှာမြင်ပြရတဲ့အတိုင်းတန်တန်လေးနဲ့နှက်လာလေးပြေးလိုက်ကြပါဦးဆိုရင်လည်းရေးရင်းနဲ့ဆိုပေါ့နော်ဟာဟာဟာလေဟုတ်ပြီဒါဆိုရင်နောက်ထပ်တစ်လုံးဒါပြန်ပါပြီကြည့်စာကြည့်ထားပါအောင်နော်ခုနကလည်းတုံးချက်ဆွဲသွားရနော်ဒီစာလုံးလေးကိုတော့အတန်ဖတ်ပြီးဖတ်မယ်ဆိုရင်တော့ဗားလို့ဖတ်ရပါလေဒါပေမဲ့သူ့ကိုအတန်ထွက်တယ်မဟုတ်ဘဲနဲ့သူ့ရဲ့နာမည်ရိုးမှာမှတ်ထားเนาะသူ့ရဲ့နာမည်လေးကိုဘယ်လိုဖတ်လဲဆိုတော့ဘာထက်ချိုင်ဖတ်ရပါလေကဲဆိုကြည့်ပါဦးဘာထက်ချိုင်ဟုတ်ပြီဗာကနာလို့မှတ်မိအောင်လေဒီမှာအပေါ်မှာအချိုင်ကလေးပါလာလို့ဘာထက်ချိုင်လို့ခေါ်တယ်ဆိုပြီးတော့မှတ်ထားလိုက်เนาะသူ့ရဲ့နာမည်ကိုဘာထက်ချိုင်လို့ခေါ်တယ်အတန်ထွက်တာတော့ဘာလို့လဲဖတ်ပါမယ်။ဘာဖြစ်လို့သူ့ကိုဘာတက်ချိုက်ဆိုပြီးတော့နာမည်ပြောရတာလဲဆိုတော့ဒီဘာတက်ချိုက်ပြီးရင်နောက်ထပ်စာသင်သားတို့ကိုဒီတလုံးထပ်သင်အောင်ပါ။အဲ့ဒီဒီတလုံးကလည်းဘာလို့ပဲအတန်ဖတ်တာမဟုတ်လို့ဒီဘာနဲ့ဘူဘာနဲ့စာသင်သားတွေမဝဲပြားဖြစ်နေပါဆိုတော့သူ့ရဲ့နာမည်ကိုပြောပြထားတော့ရဲတော့ဒီအတန်ဘက်ကိုဖတ်တတ်ပြီးနာမည်နဲ့တည်ပြီးဆိုရင်ဘယ်လိုရတယ်ဆိုတာကိုကျွန်တော်နောက်ထပ်နှလုံးရေးပြပါမယ်နော်အင်စာကြည့်ကြနော်ဘာထဲခြာဘာထဲခြာလုံးငါဆွဲတာနော်ဟေးဒီမှာရေးပြထားသလိုပဲပုံစံတိုင်းကိုကူရေးလိုက်ပါဦးသုံးလုံးရဲ့ဒီပြီးပြီဆိုရင်ရဲ့ဒီမှာဖတ်ကြည့်လိုက်ပါဦးခုနပြောခဲ့တယ်နော်အတန်ဖတ်ကတော့ဒီပေါ်မှာရေးထားရဲ့ဘာရဲ့အတန်ဖတ်တိုင်းသူ့ရဲ့ဘာပဲဆိုအတန်ဖတ်တယ်သူ့ရဲ့နာမည်ဆိုရင်တော့ဘာကုန်းလို့ဆိုရပါမယ်လက်ဆိုကြည့်ပါဦးဟုတ်တယ်ဘာကုန်းဟုတ်ပြီနော်ဘာနှလုံးရှိတယ်အတန်ဘက်ကတော့ဘာလိုပဲအတန်ဖတ်တယ်အပေါ်ကဘာရင်နာမည်ကဘာဖြစ်ချိုက်နောက်ကဘာရင်နာမည်ကဘာကုန်းဟုတ်ပြီနော်ဟေးဘာကုန်းလေးကိုဘယ်လိုရရလဲဆိုတာကိုနှလုံးရေးပြအောင်ပဲသိစားကြပါအောင်ဘာကုန်းဘာကုန်းကျေးဇူးတင်ကြပါအ
အလုံးပဲယူတာဟဲ့ဒါကိုရေးပြီးပြီနောက်ထပ်ဆာလောင်းလေးတစ်လုံးရေးပြပါအောင်မယ်ဒီစာလုံးလေးကတော့မလို့ခါရပါလေဘယ်လိုဖတ်ပါလဲဟုတ်တယ်မလို့ခါရတယ်ဒီရေးပြမယ်ဒါလေးကတော့လွယ်တယ်မဟုတ်ပြီနော်ဒီစာကြီးကဒီစာကြီးကရေးဖို့ရင်းဒီဘက်ကတစ်ချက်ဆွဲပါလေဒီဘက်ကတစ်ချက်နိုင်နဲ့အမေကဝိုင်းရူကတစ်ခါလေးဆွဲသွားပါလေဒါပြည့်ရောပြလိုက်တယ်မလားเอ๊ะล่ะสรุปชื่อคุยไล่ก่อนตรงๆมาเลยเดี๋ยวนี้เดี๋ยวถัดตะลุงยิบยามมาဒီစာလုံးလေးကိုတော့အတန်ဆက်ပြီးဖတ်မယ်ဆိုရင်ရလို့အတန်ဆက်ဖတ်ရပါတယ်အတန်ဆက်ဖတ်ရင်ရလို့အတန်တွဲရပါတယ်နော်ဒါလို့ဒီအဲအဲ့ဒီရလို့နောက်ထပ်သင်လာမယ်အတန်တွဲပြီလို့ရဆိုတာနဲ့တာဘက်ကတူနေပြန်ပြီအဲ့တော့စာသင်သားတို့ပမာအောင်နာမည်လေးပါမှတ်ထားလိုက်ပါဦးဒီရကိုတော့ยะปะแล่ลูกอันนี้ไปทาบาดิปะแล่น่ะทาบ่เนาะยาเลยปะแล่น่ะนะเอ้ออะลุนี่มาทาบาเตซูจิบ่าวยะปะแล่เดี๋ยวเด้ยะปะแล่นามเหยยะปะแล่อะตันถ้วยเนาะยะลูกเด้อะตันถ้วยอ่ะมั้ยเนาะเดี๋ยวพี่เอาบลูยี้ยามามั้ยยะปะแล่အုံသာဆွဲတာနော်ဒီဘက်ကတစ်ချက်ဆွဲဒီဘက်ကဒီလိုလာစိတ်ဒီလိုလေးထိုက်ရေးရမယ်လည်းဖြစ်သွားပါလေလေကုကြည့်လိုက်ပါဦးနော်ဒီရတဲ့ကလေးပဲနော်နာနာလေးနဲ့နားလာလေးကုကြည့်ကြเดี๋ยวยับเล่นนี่เกลาบาบีเนาะยับเล่นเนี่ยอาตันถั่วอยู่เนี่ยสาลงตะลงนี้สาลงเองโหเนาะยับบ่าวโหนำเลยไปทําได้อาตันถั่วเนาะยะเลยอาตันถั่วได้အပြည့်နာမည်ပြောအောင်ရပါတယ်ဟုတ်ပြီရပါအောက်မှာအတော့ကလေးပါတယ်ရပါလို့ပြောတယ်လို့လည်းမှတ်ထားလိုက်နော်နောက်နှလုံးရေးပြပါအောင်မယ်ဒီချက်လေးဆွဲတာနော်ဒီဒီမှာရေးပြပါလားတွေ့နော်เออคุยไล่ป่าวสาวแท้มาทีตะคาတော့สาเทนသားတို့ကိုဒီအခင်ဟာသုံးလုံးကိုကြိုင်နေတင်သွားပါမယ်ဘာဖြစ်လို့သုံးလုံးတစ်ပြိုင်တည်းတင်တာလဲဆိုတော့အခုတင်မဲ့ဘီယက်ခရသုံးလုံးဟာစာတင်သားတို့တည်ပြီးသားဖြစ်တယ်ဘီယက်ခရလည်းမဟုတ်လို့ပါဘယ်တော့ကတည်ခဲ့တာလဲဆိုတော့အခန်း1စာစာချင်းတင်တော့ဟာလေညအခါသာသာတဲ့ညတွေကောင်းကင်မှာမြင်ရတဲ့
ला लुआ यी पौने तेरे वा एंगले मांगो ची भी छेदा नहीं रे सो भी पौने तेंगे रे ला वा तौ नौ तेमा फे बा के सा ब्या ला आलों दी भी दावे ला वो भी नो कहता हूँ नोट बहने दे मार सुरो नाट लों ये हूँ मैं पिसा लो आओ वा हो दे वा ली तेरे भी दावे हाँ के नाट लो तालिया आओ बा हो डाबो के इधर कहाँ चनो रिया ने नाट है नलों जी सोए ने ये दुआ में साथे दारो वाले चनो ने डूडू तकारे ना साउ ठे वाले गुई रो नो चनो डिबे मार ये तो लोगों डिबे मार ये ने नो डिमा ये के राय आउट डे डे मार गुई जा बा के हो बाबी के सा ये बाबी क्या ला वा ता के नौ थे ये बाव में ला वा ता के इधर खा रो बीए के आ अधे पे बारे अकु खाली मामा साड़ी बुरे बीए के आली पे बारे के ती चाची ठाव नो तलो ये ब्या में तो का स्वे तो आए नो के ती सा लो ले हु नो हा लो अदान ठ्वा फाया बा ले के सा देन दा रो ब्यो जी बा ओ हौ दे हा लो अदान ठ्वा या ले के नौ ठा हा सो ये सा लो ले नलों ये ब्या बा ओ मे इचाजी था नो ये स्वयं मम्मली ये डाओ अच्छे स्वयं नच्छे स्वयं नौ ठहर अच्छे स्वयं तुम जैसे स्वयं बाहर नो के नर्लों ये भी आओ में के कुएं ले जाओ तो लो नो स्वयं ने ये नो ये भी आता है तुम जे स्वयं भी और ये भी आता है ना के इधर कह रहा साथे दारू अखाली नौ सौ ते में बीए के आली पे बारे टाइम पे साधन दारे आलो टीवी दावे तीसलों ले आले ये ले ये डे पीदा सोले सोडा पीदा सालों ले व्यक्ति बारे तभी मैं पोवी रो मम्मी आ पोवी रो ये डे तो आओ लो रखो ये भी आवाज़ में ना के ये भी आवाज़ ही के तीसलों ले बा दूधी दिले हो गए का आली आसुरे सलों ले बे बो आलों टीवी ना बा के ये भी आवाज़ में ना ठहरने लो आ आ के दिमाग याद है तो लो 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 ये ले जाओ के ये भी तो आप ही सुने ना इन्हें अखान ले ये क्या आ रहे हो ना सोने ने तेंगे ने अखान पे बाढ़े कु ये लाइ दे तो बाय ये भी आ रहे क्या आ रहे साथ इंदार में साउथ है माँ ये भी तो आप ही दे
အခရာလေးကိုပို့ပြီးတော့မှတ်မိသွားအောင်လို့တစ်ခေါက်လောက်ဆိုကြရအောင်နော်ကျွန်တော်ရှေ့ရဆိုပြမယ်သာသင်သားတို့ကနောက်ကနေလိုက်ဆိုကြပေါ့နော်ကဲပထမဆုံးရေးတဲ့စလုံးလေးကနေစပါမယ်ပါဟာပါကဲဒီပါကိုသူ့ရဲ့နာမည်ဘယ်လိုခေါ်ရလဲဟုတ်တယ်ဘာထက်ချက်နာမည်ခေါ်ရင်ဘာထက်ချက်အတန်ထွက်ကတော့ဘာပဲကဲနောက်တစ်လုံးနာမည်ပြောဒီတစ်ခါဟုတ်တယ်ဘာကုန်အတန်ထွက်ကတော့ဘာမှန်ပါတယ်ကဲနောက်တစ်လုံးကတော့မဟုတ်ပြီအဲနောက်တစ်လုံးယအတန်ထွက်ကတော့ယသူ့နာမည်ကိုဘယ်လိုခေါ်ယပလဲဟုတ်တယ်မှန်ပါတယ်ကဲနောက်တစ်လုံးအတန်ထွက်ကတော့ယသူ့နာမည်ကိုဘယ်လိုခေါ်ယကောဟုတ်တယ်ဗျာကဲဒါကြီးကတော့ဒီဘက်ကစလုံးလေးကတော့စာသင်သားရေးတည်ပြီးသားပါနော်လဝသဟာအကဲဟုတ်ပါတယ်เนาะသာသင်သားတို့ကအခုဆိုလို့ရှိရင်အခန်းလေးဘီရခရာများနောက်ဆုံးသင်ယူခြင်းအခန်းဖြစ်ပါတယ်ဒီအခန်းမှာဆိုလို့ရှိရင်အသည့်ဖြစ်တဲ့ဇာလုံးနေရယ်သာသင်သားတို့တည်ပြီးသားဖြစ်တဲ့ဇာလုံးနေရယ်ကိုသာသင်သားတွေအားလုံးကအတန်ထွက်ကိုလည်းဆိုတတ်ပြီးဘယ်လိုရေးရတာကိုဆိုပါလဲသိသွားကြပြီဖြစ်ပါတယ်အဲ့ကြောင့်မလို့ဒီလိုအတန်ထွက်ဒီဒီလိုရေးရတယ်ဆိုတာတွေကိုမမင်းသွားအောင်တော့ထပ်ခါထပ်ခါလေ့ကျင့်ထားကြတော့စာသင်သားတို့အခုအခန်းလေးအပိုင်း1သင်ကြားခြင်းကိုဒီနေရာမှာပဲခဏနားကြရအောင်နော်စာသင်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းတို့နဲ့ပြည့်စုံကြပါစေခင်ဗျာEducation Channel